င်္ဂလာပါကိုခွန်းချစ်ပန်ဦးရဲ့တခြင်းလေးဒီဘဝတည်များတဲ့ဓမ္မပိုင်နဲ့ခွင့်လွတ်ပါလို့အားပေးနှဆင်ပေးကြပါဦးရေစက်ပါလို့ဆုံးခြင်းပေမဲ့ဝေကျွေးတော့လို့ကင်းခြင်းနဲ့အစမပြေလို့လက်ခွဲတဲ့ခါနာကျင်လူကိုတယောက်ထဲသာပဲရင်ဝင်မေတယောက်ရောက်ပါစေသာရပြေဆုံးမို့လေငိုနေပါစေမြေကြောင်ငါလေးဆိုရတောင်းချွေမင်းဘဝဝေကျွေးကင်းမစေအချစ်ရဲ့မင်းထားခဲ့တဲ့ငါရဲ့အချစ်သက်သေးငါနဲ့မတန်ထိုက်သူဖန်ပါစေလေပြောကြပါစေတောင်းစုချွေပါတယ်အလဲတဘောနဲ့လွန်လွင့်ပေးတဲ့ချစ်ကလေးအဲ့ဒါမင်းကိုညာပြောတဲ့ပြည့်ပြည့်သဘောလို့တို့မခံယူတဲ့မတော်တဆဆုံးတွေ့ကြရင်ခေါ်ကြပြန်လဲပြောပြနိုင်ပါတယ်